ဒီနေ့တော့ရန်ကုန်မြို့တွေကဘူးတုတလဲရမယ်တပုတ်လှလှလေးတွေလည်းရိုက်လို့ရမယ်ဝင်ကြီးများရုံးကိုတွားရောက်ပြီးတော့လေ့လာခဲ့ပါတယ်ဓာတ်ပုံလေးတွေရိုက်ဖို့အတွက်ပဲသွားမယ်ဆိုရင်တော့ဝင်ကြီးကတော့တယောက်ကို1000ပါချက်ပြီးတော့ဝင်ကြီးများရုံးတွေကတမိုင်းဝင်နေရာတွေနဲ့ဘူးတုတတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ဝင်ကြီးကတော့တယောက်ကို3000ပါအချင်းမှာလေးလာလို့ရမယ်တမိုင်းဝင်နေရာတွေကတော့မြန်မာနိုင်ငံရဲ့ပထမဆုံးလွှတ်တော်အဆောက်အအုံရှိမယ်။ဓာတ်ပုံရိုက်ဖို့ခွင့်မပြုထားတဲ့နေရာတွေလည်းရှိပါတယ်။လွတ်လပ်ရေးကြီးညာစာရန်တွေဓာတ်ပုံပိုစတာတွေနဲ့ခန်းနာလာတဲ့အတက်အစင်းတစ်ခုပါတဲ့ဗီတိုရီးယားကျောင်းရင်လေးကောင်းကိုလည်းကိုယ်တိုင်လေ့လာခွင့်ရမှာပါ။အာဇာနည်ကောင်းဆောင်ကြီးတွေလှုပ်ကြံခံခဲ့ရတဲ့အခန်းအပြင်နောက်ထပ်ဘ ഹു တုတရမယ်တမိုင်းဝင်နေရာတွေကိုပါလေ့လာခွင့်ရမှာပါ။ဝင်ချီနာယုံကိုကိုယ်တိုင်တွားရောက်ချင်နေဆိုရင်တော့ဒီနေ့အခုပြထားတဲ့ YBS နံပါတ်လေးရဲ့အတိုင်းစီပြီးတော့စိန်ဘောမှတ်တိုင်မှာဆင်းရင်ရပါတယ်ရှင်။သတ်မှတ်ထားတဲ့အချိန်စင်းလေးတိုင်း booking လေးတင်ပြီးသွားရင်တော့တမိုင်းဝင်နေရာတွေရဲ့အသေးစိတ်အကြောင်းအရာတွေကိုတူဂိုက်တယောက်ကစိတ်ရှည်ရှည်နဲ့လိုက်ပြီးတော့ရှင်းပြပေးပါတယ်။တစ်ခါတော့သွားပြီးတော့လေ့လာကြနော်။